ਮੈਂ ਕੀ ਮੈਂ ਸੋਲੇ ਕੀ ਮੈਂ ਕੀ ਮੈਂ ਉਹ ਕੇਲੇ ਦਾ ਮਾਂ ਨੂੰ ਵੇ ਉਹ ਚਮਾ ਨੂੰ ਵੇ ਵਾਟ ਇਨ ਦ ਲਾ ਵਾਟ ਇਨ ਦ ਲਾ ਹਾ ਨਾ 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 ਇਮ ਉਹ ਨੇ ਉਹ ਦੀ ਆਲਾ ਨਾ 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 ਇਮ ਉਹ ਨੇ ਉਹ ਦੀ ਆਲਾ ਲੋ ਕਹਿੰਦਾ ਆ ਫਾਇਦੇ ਦੀ ਲੈ ਲਾ ਵਾ ਬੇਬੀ ਨੇ ਦਾ ਬੈ ਖੇਲੇ ਵਾ ਕਹਿੰਦਾ ਆ ਕੀ
ไม่ใช่หรอกเบาไม่เลยที่ไหนที่รู้มาเขาจะเรียนอะไรกูเดียร์เนี่ยคุณน่ะ
တော့ကိုဝေးဦးကိုပြင်းလေးပြတော့နေနေများလာ ਈ လားဩအမေကျမ်းပါကြီးကောင်းတော့ကဲတာဟာဒီနာနေအဓိကသားတို့ရဲ့မိသားစုပြဿနာတက်တာကုံစင်းလုံးကြောင့်ဟုတ်တယ်ဗျအဲ့တော့ဒီကုံစင်းလုံးကြီးကြောင့်မေမေသစ္စာဆိုတတလေးသစ္စာဆိုကုံစင်းလုံးကြီးကြောင့်သစ္စာဆိုမယ်နော်ဟုတ်တယ်မလာပါသားလေးဒီရွယ်ရောက်တဲ့အချိန်အင်းချက်တိုင်းချက်တိုင်းဟင်းတော်စီနှစ်စွန်းသာထဲ့ခဲ့ပါသည်အဲ့ဒီတစ္ဆောသကမကမကအရှင်တရားနဲ့နတ်များတွေဝါကုညီယာဝိုင်းလို့မိုင်းမတော့ဘူးပါဘဲတောင်ကူရင်းကမရှိပြတော့သဘောနာမည်ပြတော်သဘောဘုရောသာဝါအမိတော်မလူပြည်လူရောမှာပြည့်စုံတာပြတ်တယ်တဲ့။နညို့တောင်ကိုယ်အောင်လင်းလိုက်မယ်ဒီပါလုံးလင်းစင်းသည်။အာအမေမိမိတိုင်းမောင်သားပြီမိပြသားပြီမေမောင်သားပြီ။ဟုတ်ကဲ့တော့ဘလူးမဲ့သွားမပေးဘူးထင်တယ်။ပြန်မောင်လိုက်မယ်သည်။ဟာအမေရေမိတိုင်းပြန်လင်းလာပြီ။အေးဘလူးမဲ့ပတ်စံသွားပေးလိုက်လည်းမသိဘူး။ငါတွေတဲ့ကြီးကြောင်များတာ။အာအာဘုရားဘောတော်ကြော်သားပြီ။ဟလိုတင်လူသားနဲ့မဲသားအမေရှိပါဝက်သားရဲ့ဘာပြန်လို့ရှိရဲ့ဆိုတော့ကျင်းလာတယ်ကျမယောက်ျားနဲ့ကျမတင်မရတဲ့ကွဲကြတာကုံစင်းလုံးကြောင့်ကွဲတာကုံစင်းလုံးလုံးဝမထီပါနဲ့ကုံစင်းလုံးလုံးဝမထီပါနဲ့အကြမ်းင်းမာကမရ၄ယောက်ရှိတယ်ဆိုတော့သိတယ်မလားသိပါတယ်အခုမရ၅ယောက်ပြေးသွားပြီဟာဒီလိုကုံစင်းလုံးမှာဆွဲစီလိုက်တော့၅ယောက်ဟုတ်တယ်ကျွန်တော်ချိုင်းရောက်ဖြစ်တော့ကျွန်တော်ပဲမှာဆွဲစီတာမလားမလားတွေ့ရည်မလေးပြောကြရမို့လားရှင်ပြောတာပါဗျာမိုးလို့ရီမိသားစုစိတ်တဲ့အပြေဝနဲ့ထိမ့်သိမ့်လာခဲ့တဲ့မြမအငိတ်နေပင်ကြီးဟာယနေ့တိုင်ကြည့်တဲ့ခိုင်ခဲနေရုံဟုတ်ပါလားဟာလိုက်တာမိုးလို့ရီမြမအငိတ်တွေဘယ်ရစလဲကိုရသိလို့ဟာလင်းသားမအောင်မိုးလို့ရီမြမအငိတ်တွေစတင်ခဲ့တာဟာဟူးမိုးလည်းမြိုင်ကအမေကျော်စင်ကုန်နဲ့ညံကုန်ကစောင်းစီယာဦးညီတို့ဖြစ်ပါတယ်မလိုက်တာဗျာအရင်တော့ဟိုအငိတ်စာထိုင်းစိုးအငိတ်ကိုအင်းဝကုန်းမောက်ကြီးကစတယ်ခကအငိတ်ကိုအမေတော်စိန်နှုံးကစပါတယ်ဗျာဟုတ်ကဲ့မိုးတို့ရဲ့မြမအငိတ်တွေရဲ့မိခင်စစ်စစ်ဖြစ်တဲ့အမေတော်စိန်ငုံကိုဂုံပြူတဲ့အနေနဲ့မိုးကနေပြီးတော့အမေတော်စိန်ငုံရဲ့တချင်းလေးတစ်ပုဒ်နဲ့ကတော်ပန်းစီပြရတယ်ဘလို့များလို့မလေးရာဇဝင်တွေကအငိတ်ရာဇဝင်တွေကအငိတ်ဟဲ့စောင်းတယ်လီလီစောင်းတယ်ချူချူကြည့်နေပါလားစောင်း
ော်ရာယနေ့ကြောညာတွေခေစားနေတယ်ကြောညာတွေခေစားနေတဲ့အတွက်ကြောညာနဲ့စီးပွားရှာတဲ့အနေနဲ့အေးအားကြောညာတရိုက်တာလုပ်မယ်အဲဒီ location အញ្ញလာတယ်ဒီစင်ကြီးပေါ်မှာကြောညာတစ်ခုရိုက်ညမဆေးကြောညာလေးတစ်ခုကိုရိုက်မယ်ကြောညာခင်မိသွားအောင်လို့ modern gear တွေ modern wine တွေကိုသုံးပြီးတော့ရိုက်တယ်အဲ့ဒီတွေ modern gear တွေ wine တွေကိုထိန်းနဲ့အထိန်းကြီးနဲ့ချိန်တာထိန်းတော့ hello ထိန်းတော့လာပြီ hello mommy စောင့်နေတာနည်းနည်းလေးကြောက်သွားတယ်ဟိုမာဘီနေနေကားတွေကြက်တယ်လို့နော်ဘလို့မှမအောင်ဘူးနဲ့ရပါတယ်ဟိုလူကြီးကိုအားကိုးမယ်နော်အားကိုးပါအားကိုးပါဟိုဗါလေခလေးတွေနာမည်ကြောက်လူကြီးကိုတာဝန်ယူခိုင်းပါဟောနိုင်မမီနာဘလို့ခေါ်တော့ဟိုမိတ်ကဆန်ဒီဆိုတာကြားဘူးတယ်မလားဆန်ဒီလားဟိုဆန်ဒီဆိုတာများလေဟောဆန်ဖြူသွားကျုပ်ပချိုက်လေးနဲ့ဟောတော့ဖတ်တော်ကြီးကိုဟိုဘလို့ပြောမှမသိဘူးကွယ်တော့ကက်တော်ကြီးအဲ့မော်ဒန်ဘွိုင်းမမီဖြူမမီဖြူမမီဖြူမော်ဒန်ဘွိုင်းနဲ့တွေ့ကျင်တယ်ဟောတားလေးနဲ့တွေ့ကျင်လားခေါ်ပင်းမဲခေါ်ပင်းမဲတားလေးရေခင်ဗျားကိုရှာခိုင်းတာမော်ဒန်ဘွိုင်းကိုရှာခိုင်းတာဒီတောင်ကြီးပဲချော်ရောင်းတဲ့တရုတ်ကိုကျုပ်ကဘာလို့ရမှာလို့တို့တို့ပြောပါလူကြီးရဲ့တို့တို့ပြောပါသူခင်ဗျားကြားသွားလို့အားငယ်ပြီးတလက်စိတ်လျှောက်တောင်းနေဦးမယ်ဟိုဒါမော်ဒန်ဘွိုင်းရဲ့စစ်လေဟာမကြားဘူးလားရုပ်မြင်တန်ကြားကြောင်ညာနေမှာအများတက်လာနေလားတောင်ကြီးပဲချော်တဲ့နံပါတ်ကြီးလားဩတနစ်ကိုပုံမှန်တစ်ခါတော့လာတယ်သူကြောင်ညာဟုတ်လား please come here အာကျွန်တော်မျက်စိမကမ်းပါဘူးဩတားလေးရတယ်ဒါအင်္ဂလိပ်ကိုပြောတာခမင်းစားပြီးမလားလို့မင်းကနေရပုံတော့လေနာမည်ဘယ်လိုခေါ်လဲကျောင်းနာမည်တော်ဤသူလို့ခေါ်ရတယ်။အော်ကြိုက်တာနာမည်လေးမဆိုပါဘူး။အဲ့တော့ကျောင်းတော်ဤကျော်ညာလို့ကျော်ကျော်ညာလို့တော်ဤသူလို့ခေါ်ရတယ်။ရပါပြီရပါပြီ။အော်ရပါပြီ။အာခင်ဗျားအေးသေးပါ။အာခင်ဗျား။အော်လူကြီးကလည်းလေဝါသနာဗျ။ဘာလဲပါမင်းက။ဘာလို့ကံကံပြီးပြောနေတာတုံး။မိကောင်ကငြိမ်မမနေတာ။တားလေးကအင်းကြီးကနေဒီမှာဟိုမော်ဒန်ဂဲကိုတွေ့တယ်။တမီးလေးနဲ့တွေ့ကြလား။ခေါ်ပင်းမယ်ခေါ်ပင်းမယ်။တမီးရခေါ်ခိုင်းတာမော်ဒန်ဂဲကိုခေါ်ခိုင်းတာဟုတ်တယ်လေဒီမော်ဒန်ဝက်ကြီးကိုဘယ်နှသွားပေါ်ရမှာလို့ဟိုတို့တို့ပြောပါလူကြီးဟဲ့ကြောင်ညာသူအားငယ်ပြီးတော့ဝက်တက်ရုံပြေးနေဦးမယ်ဒါတမော်ဒန်ဂဲစစ်လေဟုတ်လားဟုတ်တယ်ငါတွေ့ခုတဲ့မော်ဒန်ဂဲလေးတွေကပိမ့်ပိမ့်ပါပါလက်လက်ကလေးတွေဒါကြီးကထူးထူးပိမ့်ပိမ့်ကြီးกว่าဩတို့ဒါခစ်လုံမော်ဒန်ဂဲခေါ်တယ်အမီလေးဆရာလူကြီးလက်တွေ့လာဦးဆရာတမီးကိုခေါ်လာအေးဟာပါလေဟိုဆရာတမီးကိုဘာလို့ခေါ်လာလဲဟေး